My favorite pastime. Pastime ဆိုတာကကျွန်တော်တို့ဝေးကြည့်ရမဟုတ်ဘဲနဲ့နော်ဝါသနာရလုပ်တဲ့အလုပ်ကို pastime လို့ခေါ်ပါတယ် My favorite pastime ဆိုတော့ကျွန်တော်အကြိုက်ဆုံးဝါသနာပါရအလုပ် different age groups အသက်အရွယ်အမျိုးမျိုးရှိတဲ့အဖွဲ့တွေအဲ့တော့အသက်အရွယ်မျိုးမျိုးရှိတဲ့အဖွဲ့တွေဆိုတော့အသက်အရွယ်နော်အုပ်စုမျိုးမျိုးလို့ပြောမှာပေါ့နော် different age groups ဆိုတော့နော်အသက်အရွယ်အုပ်စုမျိုးမျိုး talking about pastimes pastime နဲ့ပတ်သက်ပြီးပြောဆိုခြင်းအဲ့တော့ကိုဝါသနာပါရအလုပ်နဲ့ပတ်သက်ပြီးတော့ဝါသနာပါရအလုပ်အကြောင်းကိုပြောဆိုခြင်းပေါ့ listening and speaking exercise 1ကိုကျွန်တော်ဖတ်ကြည့်အောင် read the text ကိုပြီးအောင်ဖတ်ပါ and complete the table ဆရာကိုပြီးအောင်လုပ်မယ် I'm Mimin ကျွန်တော်က Mimin ပါ I'm 19 years old ကျွန်တော်ကအသက်19နှစ်ရှိပါပြီ I'm a part-time library assistant library assistant ဆိုတာကလက်ထောက်စာကြည့်တဲ့ဝန်ထမ်းကိုပြောတာပါကျွန်တော်ကစာကြည့်တဲ့လက်ထောက်တစ်ယောက်ဖြစ်တယ် part-time ဆိုတော့အချိန်ပိုင်းပေါ့နော်ကျွန်တော်ကအချိန်ပိုင်းစာကြည့်တဲ့လက်ထောက်တစ်ယောက်ဖြစ်ပါတယ် as a teenager ဆက်ကြွသက်တစ်ယောက်အနေနဲ့there are a lot of things အများကြီးရှိပါတယ်တဲ့နော်အရာတွေအများကြီးရှိပါတယ်လေ I like doing ဆိုကျွန်တော်လုပ်ရခြင်းကိုကြိုက်တယ်ကျွန်တော်နော်ကျွန်တော်လုပ်ရတာကြိုက်တဲ့ကိစ္စတွေအများကြီးအရာတွေအများကြီးရှိပါတယ် in my free time အဲ့တော့ကျွန်တော်ရဲ့အားလက်ချိန်မှာကျွန်တော်အားလက်ချိန်မှာနော်ကျွန်တော်လုပ်ရတာကိုကြိုက်တဲ့ကိစ္စတွေအရာတွေအများကြီးရှိပါတယ် I love listening to music ကျွန်တော်ကဂီတကိုနားထောင်ရတာတခြင်းတွေပေါ့တခြင်းတွေနားထောင်ရတာကိုကြိုက်တယ် My favorite pastime ကျွန်တော်ရဲ့အကြိုက်ဆုံး pastime ဘာသာပါတဲ့အလုပ်ကတော့ is ဖြစ်ပါတယ် playing football ဘောလုံးကစားခြင်းဖြစ်ပါတယ် My aim in life aim ဆိုရည်ရွယ်ချက်ကိုပြောတော့ကျွန်တော်ဘဝမှာရည်ရွယ်ချက်ကတော့ is ဖြစ်တယ် to become ဖြစ်လာဖို့ရန် a successful footballer ဘောလုံးကစားသူ like Maxi လိုမျိုး successful အောင်မြင်တဲ့ဘောလုံးကစားသမားတစ်ယောက်ဖြစ်လာဖို့ဖြစ်ပါတယ်တဲ့ကျွန်တော်ရဲ့ရည်ရွယ်ချက်ကဒါကမင်းကပြောသွားတာပါအဲ့တော့ကျွန်တော် Nansen ပြောတာကိုဖတ်ကြည့်မယ် I'm Nansen ကျွန်မက Nansen ဖြစ်ပါတယ် I'm 23ကျွန်မက23နှစ်ပါ I'm a flight attendant ကျွန်မကတော့လေယာဉ်မယ်တစ်ယောက်ဖြစ်ပါတယ် flight attendant ဆိုတာလေယာဉ်မယ်ကိုပြောတာပါ as a young adult ရွယ်ရောက်ပြီးသားလူငယ်တစ်ယောက်အနေနဲ့ပြောတာပါနော် adult ဆိုရွယ်ရောက်ပြီးသား young ဆိုတော့လူငယ်နော်ငယ်ရွယ်တဲ့ရွယ်ရောက်ပြီးသားလူငယ်တစ်ယောက်အနေနဲ့ I'm active ကျွန်မကတက်ကြွတွက်လက်တယ်နော်ကျွန်မကတွက်ကြွတွက်လက်တဲ့ eager စိတ်အားထက်သန်တော့နော်အဲ့တော့ကျွန်မတက်ကြွတွက်လက်ပြီးတော့စိတ်အားထက်သန်ပါတယ် to learn new things အဲ့တော့အသစ်တွေကိုနော်အသစ်တွေကို learn သင်ယူရတာအဲ့တော့အသစ်တွေကိုမသိတဲ့အသစ်တွေကိုသင်ယူဖို့အတွက်ကျွန်မစိတ်အားထက်သန်ပြီးတော့တက်ကြွပါတယ်လို့ပြောတာပေါ့ I love jogging in the evenings ညနေပိုင်းတွေမှာ in the evenings ကျွန်မ jogging လုပ်ရတာရမ်းကြိုက်တယ် love ဆိုတော့အရမ်းကြိုက်တာပြောနော် it keeps my heart and my healthy ကျွန်မရဲ့စိတ်နဲ့ခန္ဓာကိုပြောတာပေါ့နော်အဲ့တော့ကျွန်မရဲ့စိတ်နဲ့ခန္ဓာကျွန်မရဲ့နှလုံးသားနဲ့နော်စိတ်ဆိုတော့ကျွန်မစိတ်ခန္ဓာကိုဘာဖြစ်လဲကျမ်းမာစေပါတယ်တဲ့ moreover ဒါပြင် studying languages studying သင်ယူခြင်းပဲเนาะဒီမှာ languages ဘာသာစကားတွေကိုသင်ယူခြင်းကလည်း is my favorite pastime ကျွန်မရဲ့ဝါသနာအပါဆုံးเนาะအကြိုက်နှစ်သက်ဆုံးဝါသနာပါရလို့တစ်ခုဖြစ်ပါတယ်တဲ့အဲ့တော့သူကဘာသာစကားတွေသင်ယူရတာသူရဲ့ favorite pastime เนาะဒီဘက်မှာမင်းရဲ့ favorite pastime က playing football မတူဘူးเนาะI can speak 4 languages ကျွန်မကဘာသာစကား၄မျိုးကိုပြောနိုင်တယ် Now aku I'm excited ကျွန်မစိတ်လှုပ်ရှားနေတယ် to study သင်ယူဖို့ရတော့ the Arabic language online မှာ Arab ဘာသာစကားကိုပြောတာပါ Arabic ကနော် Arab ဘာသာစကားတစ်ခုသင်ယူဖို့တော့ကျွန်မစိတ်လှုပ်ရှားနေတယ်နော် Now I'm excited to study the Arabic language online ဆိုပြီးတော့ပြောထားတယ်အဲ့တော့သူတို့က pastime က favorite pastime ကြီးနေမတူဘူးနော်နောက်တစ်ခုကကြတော့ထပ်ဖတ်မယ် I'm so ကျွန်မက so ဖြစ်ပါတယ် I'm in my late 40s ကျွန်မကဘာဖြစ်လဲ late 40s ဆိုတော့အသက်40ကျော်ပြောတာပါနော်ဟောအသက်40နှောင်းပိုင်းလို့ပြောတာပါနော်အသက်40ကျော်အသက်40နှောင်းပိုင်းဖြစ်ပါတယ် I'm married ကျွန်မကအိမ်အောင်တယ်ပါတော့လက်ထပ်ထားပြီးသားလူပေါ့နော် and my husband is in his early 50s တော့50စွန်းစွန်းပေါ့နော်အဲ့တော့ early 50 ဆိုတော့50စွန်းစွန်းကျွန်မရဲ့အမျိုးသား my husband is in his
early 50s နော်50အသက်50စွန်းစွန်းဖြစ်ပါတယ် I'm a dress maker ဆိုတာကအဝတ်အစားတွေကိုနော်ပြုတ်လုပ်တဲ့လူဆိုဆက်ချုပ်တဲ့လူပေါ့နော်တော့ I'm a dress maker အဝတ်အစားတွေချုပ်လုပ်တဲ့လူတယောက်ဖြစ်ပါတယ် I love making beautiful dresses ကျွန်မကလှပတဲ့နော်ဝတ်စုံတွေဝတ်စားတွေကိုချုပ်လုပ်ရတာဝတ်စုံတွေကိုဖန်တီးရတာနော်ပြုတ်လုပ်ရတာကြိုက်တယ်လို့ပြောတာပါ That's I'm in middle age ကျမကလူလက်ပိုင်းဖြစ်တော့ကြောင့် middle age ဆိုတာလူလက်ပိုင်းတွေကိုပြောတာပါနော်ကျမကလူလက်ပိုင်းတစ်ယောက်ဖြစ်တော့ကြောင့် I'm so busy ကျမကအလုပ်ရမ်းများပါတယ် so busy ဆိုတာ so ဆိုတာဒီမှာ very လို့ပဲနော် very busy နဲ့အတူတူပဲကျမအလွန်အလုပ်များပါတယ် doing လုပ်ရခြင်း household chores အိမ်မှုကိစ္စဘာရတွေကိုပြောတာပါနော်ကျမအိမ်မှုကိစ္စဘာရတွေကို everyday နေ့တိုင်းလုပ်ရခြင်းနော်နဲ့ကျမကအလုပ်တွေများတယ်တဲ့အိမ်မှုကိစ္စဘာရတွေလုပ်ရခြင်းနော်နဲ့အလုပ်တွေကျမအရန်ရှုပ်ပါတယ် busy ဆိုတာလှုပ်ရှုပ်တော့ဆိုတော့เนาะအဓိပ္ပာယ်ထည့်ကြည့်တယ်ပါ I'm lucky though သို့တော်လည်းပဲကျမကကံကောင်းပါတယ် I can make my living my living ဆိုတာတမိုးဝမ်းကြောင်းပြုတာကိုပြောတာပါဒီနေရာမှာ make my living ဆိုတာကကျမအသက်ရှင်နေထိုင်ခြင်းကိုလုပ်တယ်ဆိုတာတမိုးဝမ်းကြောင်းပြုနိုင်တယ်လို့ပြောတာပါစီယံခံပါတော့ I can make my living ကျမအသက်မိုးဝမ်းကြောင်းပြုနိုင်ပါတယ် as a dressmaker အဲ့တော့ဝတ်စုံတွေဝတ်စားတွေချုပ်လုပ်တဲ့လူတယောက်အနေနဲ့ကျမကနော်အသက်မိုးဝမ်းကြောင်းပြုနိုင်တယ်တဲ့ and I also love growing ကျမကဘာဖြစ်လဲကြိုက်ပါသေးတယ်အရန်ကြိုက်တယ်လို့ပြောတာနော် growing စိုက်ပျိုးရခြင်းကိုဘာတွေစိုက်တာ indoor and outdoor plants နော်အိမ်တွင်းထဲမှာစိုက်တဲ့အပင်တွေအိမ်ပြင်ဘက်မှာစိုက်တဲ့အပင်တွေကိုစိုက်ရခြင်းကိုလည်းသူကဘာလဲအရန်ကြိုက်နှစ်သက်ပါတယ်လို့ပြောပါတယ် I'm ဦးတင်ထွန်းကျွန်တော်ကဦးတင်ထွန်းမှာ I'm in my 70s ကျွန်တော်ကအသက်80ထဲမှာပါတဲ့ I'm a retired petroleum engineer petroleum ဆိုကျွန်တော်ကရေနံကိုပြောတာပါရေနံ engineer ပေါ့နော်ကျွန်တော်က retire ဆိုတော့ဗာလဲအငိမ့်စားကျွန်တော်ကအငိမ့်စားရေနံ engineer တယောက်ဖြစ်ပါတယ် I love reading newspapers or journals in English or Myanmar in the mornings in the morning မနက်ပိုင်းတွေမှာနော် I love ကျွန်တော်ကကြိုက်ပါတယ်တဲ့မနက်ပိုင်းတွေမှာဘာကိုကြိုက်လဲ reading စာဖတ်ရခြင်းကိုကြိုက်တယ် newspaper or journals in English or Myanmar မြန်မာလိုဒါမှမဟုတ်ရင်အင်္ဂလိပ်လိုရေးထားတဲ့ journal တွေသတင်းစာတွေကိုမနက်ပိုင်းတွေမှာဖတ်ရတာကိုကျွန်တော်ကြိုက်ပါတယ်တဲ့ I'm also interested in playing golf ကျွန်တော်ကဝါသနာပါပါသေးတယ်စိတ်ဝင်စားပါသေးတယ်လို့ပြောတယ် I'm also interested in စိတ်ဝင်စားပါသေးတယ်ဘာမှစိတ်ဝင်စားလဲ playing golf ရိုက်ခြင်းကိုလည်း golf ကစားခြင်းကိုလည်းကျွန်တော်ကစိတ်ဝင်စားပါသေးတယ် as a senior adult ဆိုတော့အသက်ကြီးတဲ့လူတစ်ယောက်အနေနဲ့လို့ပြောတာပါเนาะအသက်ကြီးတဲ့လူတစ်ယောက်အနေနဲ့အဲ့တော့ senior adult လို့လည်းသုံးတယ် senior citizen လို့လည်းသုံးတယ်လူကြီးပိုင်းတွေပေါ့နော် retire ယူပြီးနောက်ပိုင်းကလူတွေပေါ့နော်အဲ့တော့ငိမ့်စားယူထားပြီးတဲ့เนาะကျော်ဝအသက်60ကျော်သွားတယ်နောက်တိုင်းမှာဆိုရင်တော့တချို့နိုင်ငံတွေမှာ62 63မှာငိမ့်စားယူတာလေเนาะအဲ့နောက်ပိုင်းငိမ့်စားယူပြီး retire ယူသွားပြီးနောက်ပိုင်းတွေကို senior citizen သုံးဖို့ senior adult လို့ခေါ်တယ် as a senior adult ကျွန်တော်ကအသက်ကြီးတဲ့လူတစ်ယောက်အနေနဲ့ I'm now getting into meditating meditating ဆိုတော့ meditating ဆိုတာတရားထိုင်ခြင်းကို getting into စလုပ်နေပြီလို့ပြောတာအခုတော့ကျွန်တော်ကတရားထိုင်ခြင်းကိုစတင်ပြီးလုပ်နေပြီ which is good for my physical and mental health which is good meditating ကိုပြောတာပါ၎င်းကလည်းကောင်းပါတယ် good for my physical and mental health ကျွန်တော်ရဲ့စိတ်ပိုင်းဆိုင်ရာ mental စိတ်ပိုင်းဆိုင်ရာเนาะ physical ရုပ်ပိုင်းဆိုင်ရာအဲ့တော့ကျွန်တော်စိတ်ကျန်းမာရေးစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာเนาะကျန်းမာရေးအတွက်လည်းကောင်းပါတယ်တဲ့အဲ့ဒီ meditation ကเนาะအဲ့တော့သူကကျွန်တော်တို့ဒီဟာကိုဖတ်ကြည့်တဲ့အခါမှာဒါကိုကျွန်တော်ပြန်ဖတ်တဲ့အခါမှာเนาะမင်းကသူလုပ်တဲ့ဟာတွေကိုပြောထားတယ်ဒါပေမဲ့သူ့ရဲ့ favorite pastime ကဘာလဲ playing football ဖြစ်တယ်เนาะနန်းဆန်ကဘာဖြစ်လဲသူ့ရဲ့ favorite သူလုပ်တာတွေပြောတယ်သူ့ရဲ့ favorite pastime ကဘာလဲ language တွေကို study လုပ်တာเนาะ language တွေကို study လုပ်တာဖြစ်ပါတယ်ဟုတ်ပြီ okay အဲ့တော့နောက်ပြီးဒီမှာကြောက်ဆူဆူเนาะအဲ့တော့ဆူဆူကမဆူဆူကဘာပြောလဲဆိုရင်သူက growing indoor and outdoor plants တွေเนาะ indoor outdoor plants တွေကိုသူကဘာဖြစ်လဲစိုက်ရတာကိုကြိုက်တယ်လို့ပြောပါတယ်ဦးတင်ထွန်းကသူအရန်ကြိုက်တဲ့ဟာပါလဲဆို I love reading newspaper or journals in English or Myanmar in the morning ဆိုပြီးသူပြောတယ်เนาะမနက်ပိုင်းမှာအင်္ဂလိပ်လိုမြန်မာလိုရေးထားတဲ့သတင်းစာတွေ journal တွေဖတ်ရတာကိုသူကြိုက်တယ်လို့ပြောတယ်เนาะဟုတ်ပြီအဲ့တော့ကျွန်တော်တို့တွေဆက်ပြီးကြည့်အောင်ဟောနာမည်တွေပေးထားတယ်အောက်မှာ column အဲ့တော့ကျွန်တော်တို့ဒီဇာတ်ကိုเนาะဒီ table လို့ complete the table ဒီ table ဒီဇာတ်ကိုပြီးအောင်လုပ်
အောက်မှာနာမည်တွေပေးထားတယ်မင်းမင်းနော် age group မင်းမင်းကဘယ်ထဲမှာပါ teenagers ထဲမှာပါတယ်နော် teenager စကြဝဠာထဲမှာပါတယ် occupation သူရဲ့ occupation ကအလုပ်ကံပါလေ part time library assistant နော်လက်ထောက်စာကြည့်တဲ့တယောက်ဖြစ်တယ်သူရဲ့ past time နော်သူကြိုက်တဲ့ past time ကသူနဲ့ပါလေနော်သူဝါသနာပါတဲ့အလုပ်ကပါလေ I love listening to music နော်သူကပါလေ listening to music ကိုသူရဲ့ဟိုမှာလောက်ရတာကြိုက်တယ်နော်နောက်ပြီးတော့သူကပြောထားတယ် my favorite pastime is playing football တဲ့အဲ့တော့သူက pastime ကိုနောက်တစ်ခုထပ်ရေးမယ်နောက်တစ်ခုကဘာလဲသူရဲ့ဒီ pastime နောက်တစ်ခုက playing football ဆိုပြီးရေးမယ်အဲ့တော့နှစ်ခုဖြစ်တယ် listening to music and playing football ဟုတ်ပြီနော်အဲ့တော့သူရဲ့ pastime တွေကဒီလိုမျိုးရေးပါမယ်အဲ့တော့နောက်တစ်ယောက်ကိုကြည့်မယ်နောက်တစ်ယောက်ကကျွန်တော်တို့ဘယ်သူရေးမလဲနန်းဆန်ကိုရေးကြည့်အောင်နော်နန်းဆန်ရဲ့အသက်အရွယ်အုပ်စုကဘာအုပ်စုဖြစ်မလဲ I'm Nansan I'm 23 I'm a flight attendant as a young adept သူကပါလဲ young adept တော့သူရဲ့ age group မှာ young adept name Nansan young adept occupation ကပါလဲ flight attendant နော်သူရဲ့ occupation ဆိုတာအလုပ်ကိုင်ပြောတာနော် flight attendant လေယာဉ်မယ်တယောက်ဖြစ်တယ်အဲ့တော့သူဘာလို့လဲ past time တွေကကျွန်တော်တို့ဖတ်ကြည့်အောင် I love jogging in the evenings တဲ့ညနေပိုင်းတွေမှာ jogging လုပ်တာသူကြိုက်တယ်ဟုတ်ပြီနော်ပြီးတော့ရင်ဘာဖြစ်လဲ studying language is my favorite pastime အဲ့တော့နှစ်ခုကြည့်တာပေါ့အဲ့တော့ jogging ရဲ့ဘာဖြစ်လဲ studying languages တဲ့အဲ့တော့ကျွန်တော်တို့ကသူ့ရဲ့ pastime မှာ jogging နော် jogging ပြီးတော့ comma ခံမယ် studying languages ဆိုပြီးတော့ထည့်ပါမယ်ဟုတ်ပြီနောက်တစ်ယောက်ကျွန်တော်တို့ဆူဆူကြည့်မယ်နော်ဆူဆူကဘယ်အသက်အရွယ်လဲနော် name ကဆူဆူသူပြောထားတယ်ဗာလဲ in my late 40s တဲ့ as I'm in a middle age အဲ့တော့လူလက်ပိုင်းပါနော်အဲ့တော့ middle age အဲ့တော့ကျွန်တော်တို့က age group မှာသူ့ဘာထည့်မလဲ middle age ထည့်မယ်ဟုတ်ပြီနော် middle age ဖြစ်တယ်နောက်ပြီးတော့ရင်သူ့ရဲ့ occupation ကဗာလဲ dress maker လို့ပြောတာလေနော် I'm a dress maker လို့ပြောတဲ့အတွက်သူ့ရဲ့ occupation က dress maker ဟုတ်ပြီသူဘာတွေကြိုက်လဲသူပြောထားတယ်ကြိုက်I married my husband is Nari I'm a dressmaker I love making beautiful dresses သူကြိုက်တာပါလေ beautiful dresses တွေကိုလောက်ရတာကြိုက်တယ်ဟုတ်ပြီနော်သူဝါသနာပါတယ်ပေါ့တောင်းနော် I love making beautiful dresses ကိုဖြစ်မယ်နောက်ပြီးတော့ရင်ဘာရှိသေးလဲ I can be living as a dress I also ခုနကဘာဖြစ်လဲကြိုက်တဲ့ဟာနော် growing indoor and outdoor ဟုတ်ပြီနော် growing indoor and outdoor plants အဲ့တော့နှစ်ခုပေါ့ making beautiful dresses တော့ past time ထဲမှာ making beautiful dresses နဲ့ growing indoor and outdoor plants ဆိုတာကိုကျွန်တော်တို့ထည့်လိုက်မယ်ဟုတ်ပြီကျွန်တော်ဦးတင်ထွန်းကြည့်မယ်အဲ့တော့ဦးတင်ထွန်းအသက်ကဘယ်ထဲမှာပါလဲသူကပြောတယ်လေဒီထဲမှာ senior adult ဟုတ်တယ်နော်အဲ့တော့ကျွန်တော်ခုနပြောတယ် senior adult လို့လည်းခေါ်တယ် senior citizen လို့လည်းခေါ်တယ်ပေါ့နော်အဲ့တော့ senior adult ပေါ့နော်သူကလူကြီးပိုင်းပေါ့ဟုတ်ပြီအဲ့တော့ဦးတင်ထွန်း senior adult လူကြီးပိုင်းသူ့ရဲ့လုပ်ကိုင်ကပါလဲ retired petroleum engineer လက်ရှိမလုပ်တော့ငြိမ်းစားယူသွားတဲ့ petroleum engineer တယောက်ဖြစ်တယ်အဲ့တော့ retired petroleum engineer ဆိုပြီးသူ့ရဲ့ occupation နေရာမှာထည့်မယ်သူကြိုက်တာတွေသူပြောရတယ်ဘာပြောရလဲ I love reading newspaper and journal ဆိုတော့အဲ့တော့ reading ပေါ့ကျွန်တော်တို့ newspaper တွေ journals တွေမထည့်တော့ဘူးဟုတ်ပြီနော် reading ကိုထည့်လိုက်မယ်အဲ့တော့သူ past time မှာ reading ထည့်ပြီးတော့နောက်ပြီးနောက်ထပ်သူဘာကိုစိတ်ဝင်စားသေးတယ်လို့ပြောသေးတယ်လဲ also interested in getting playing golf ရိုက်ခြင်းကိုလည်းသူပြောသေးတယ်เนาะအဲ့တော့ playing golf ဆိုတာထည့်မယ်ပြီးတော့မှပါလဲ meditating ဆိုတာသူအခုမှစလုပ်နေတာเนาะဒါကိုသူကြိုက်တယ်မကြိုက်ဘူးသူစမပြောသေးဘူးအဲ့တော့ဒါကို getting into meditating ကိုကျွန်တော်တို့မထည့်ဘူးဘာကြောင့်လဲဆိုသူကအခုမှစတာအဲ့တော့ဒါကိုကြိုက်တာလားမကြိုက်လားသူဘာမှမပြောထားဘူးအဲ့တော့ဒီမှာနှစ်ခုပဲရှိမယ်သူက reading and เนาะ playing golf ဆိုပြီးကျွန်တော်တို့ထည့်လိုက်မယ်ဆိုရင်အဲ့တော့ဒီဟာကပြီးသွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော် exercise 1B က categorize ဆိုတာမျိုးစားတွေခွဲလို့ပြောတာပါမျိုးစားတွေခွဲပါတယ် the leisure activities ဆိုတာကကျွန်တော်တို့အားလက်ချိန်မှာလုပ်တဲ့เนาะလှုပ်ရှားမှုတွေလှုပ်ဆောင်မှုတွေเนาะ according to the age groups ဆိုတော့ဘာဖြစ်လဲကျွန်တော်တို့အသက်အရွယ်အုပ်စုအလိုက်เนาะအသက်အရွယ်အုပ်စုအရာအသက်အရွယ်အုပ်စုအလိုက်เนาะအားလက်ချိန်မှာလုပ်တဲ့လှုပ်ရှားမှုတွေကိုကျွန်တော်တို့ကဘာလုပ်ရမလဲ categorize မျိုးစားတွေခွဲပြီးမယ်အဲ့ဒီအသက်အရွယ်အုပ်စုတွေက teenagers young adults middle aged adults or senior adults ဆိုပြီးကျွန်တော်အုပ်စု၄ခုခွဲမယ်เนาะအဲ့တော့၄ခုခွဲတာထဲမှာ teenagers တွေကဘာလုပ်လဲ young adults တွေဘာလုပ်လဲသူတို့လုပ်တဲ့ဟာတွေကိုကျွန်တော်တို့ကဘာမလဲအဲ့တော့နော်သူတို့လုပ်တဲ့ဟာတွေကိုရေးမယ်ပေါ့အဲ့တော့ကျွန်တော်တို့ကဇယားဆွဲလိုက်နော်ဇယားဆွဲလိုက်တဲ့အခါကျရင်
အဲ့တော့ column နှစ်ခုထားမယ် column တစ်ခုမှာဟုတ်ပြီနော် age group ကိုထားမယ် age group ကပါလဲteenagers နော် teenager young adults ပြီးသွားရင် middle age group middle age adults and senior adults ဆိုပြီးတော့နော်အဲ့တော့ column နှစ်ခုခွဲမယ် row က၄ခုဖြစ်မှာပေါ့နော် row အဲ့တော့ဒီမှာ column ဒီမှာလိုမျိုး column ဒါမှတော့ column နှစ်ခု column တွေအများကြီးတော့အဲ့တော့ column နှစ်ခုခွဲမယ်တစ်ခုမှာဘာလိုက်မလဲ age group နောက်တစ်ခုမှာ activities တွေပေါ့သူတို့လုပ်တဲ့ activities တွေဟုတ်ပြီနော်အဲ့တော့ age group မှာဆိုရင်ဘာလုပ်မလဲ teenager young adults middle aged adults senior adults ဆိုပြီးတော့ row လေးခုခွဲမယ် age နော် row လေးခုခွဲလိုက်မယ် age group မှာပြီးတော့မှ activities တွေကမှရေးမယ်ဟုတ်ပြီနော် teenager နဲ့သူ့ရဲ့ activity မှာဘာတွေလဲ activity တွေအများကြီးချရေးလို့ရတယ်ဟုတ်ပြီအဲ့လိုမျိုးဆွဲပြီးသွားတဲ့အခါကျရင်ကျွန်တော်တို့တွေဒါတွေကိုသက်ဆိုင်ရာနော် age group like ထည့်ပေးမယ်အဲ့တော့ तू က each activity is တဲ့ activity တစ်ခုချင်းစီဟာ possible ဖြစ်နိုင်တယ် for more than တစ်ခုထက်ပိုပြီးဖြစ်နိုင် one age group more than one age group ဆိုတာဘာလဲအုပ်စုအသက်အရွယ်အုပ်စုတစ်ခုထက်ပိုပြီးတော့လည်းဖြစ်နိုင်တယ်လို့ပြောတယ်နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကဥပမာဆိုရင် collecting stamps ဆိုတဲ့ဟာမျိုးပေါ့ collecting stamps ဆိုရင်ဘာလဲတံဆိပ်ကောင်းစုတာတံဆိပ်ကောင်းစုတယ်ဆိုရင်ကျွန်တော်တို့ကတံဆိပ်ကောင်းစုတာဝါသနာပါတဲ့လူတွေ middle age adults တွေပေါ့နော်လူလက်ပိုင်းတွေလည်းဖြစ်နိုင်တယ်လို့ senior adults တွေလည်းဖြစ်နိုင်တယ်နော်ဒီဝါသနာကကြတော့ရှင်းပြောရင်လူလက်ပိုင်းတွေလည်းဝါသနာပါတဲ့လူမျိုးသူ retire လုပ်ပြီးသားလူတွေလည်းဝါသနာပါအဲ့တော့ဒါစီနှစ်ခုစလုံးကိုတွားနိုင်တယ်ပေါ့ဒါမျိုးပြောတာနော်အဲ့တော့ကျွန်တော်တို့ဒီမှာကြည့်မယ်အောက်မှာပေးထားတဲ့ activities တွေက sewing ဆိုတာကျတော့ဆက်ချုပ်ခြင်းကိုပြောတာပေါ့နော်အဲ့တော့အချုပ်အလုပ်ပေါ့နော်အချုပ်အလုပ်လုပ်ခြင်းကိုပြောတာပေါ့နော်collecting stamps ကတော့တစိကောင်းတွေစုဆောင်းခြင်း keeping a diary ဆိုတာကကျ diary စာအုပ်တုပ်ထားခြင်းပေါ့ diary ရေးတဲ့အကျင့်ရှိပြီ diary စာအုပ်တုပ်ထားခြင်းဒါလည်းဝါသနာပါပဲလူတိုင်းမှာမရှိဘူး learning languages ကတော့ဘာဖြစ်လဲကျွန်တော်တို့တွေဘာသာစကားတွေကိုသင်ယူခြင်းနဲ့ playing golf ကစားခြင်းနဲ့ reading newspaper သတင်းစာဖတ်ခြင်းလူတိုင်းလည်းသတင်းစာဖတ်တာဝါသနာမပါဘူးပေါ့နော်taking photos ဓာတ်ပုံရိုက်ခြင်း doing aerobic ကစားခြင်း watching the news သတင်းတွေကြည့်ခြင်း watching fantasy films fantasy ဆိုတာကထူးဆန်းတဲ့နော်ထူးဆန်းပြီးတော့ဒီထူးဆန်းပြီးပျော်စရာကောင်းတဲ့ဇာတ်ကားတွေပေါ့နော်အဲ့တော့ watching fantasy films တွေကိုဗာလဲကြည့်ရတာကြိုက်ခြင်း hanging out with friends တငယ်ချင်းတွေနဲ့အဲ့လိုမျိုးဗာလဲတွေ့ရဆုံရထွက်သွားခြင်းနော်သွားခြင်းလာခြင်းပေါ့ listening to classical music ဂန္ဓဝင်တေးဂီတတွေကိုနားထောင်ခြင်း listening to hip hop music ကိုနားထောင်ခြင်း playing computer game ကစားခြင်း watching drama series drama ဇာတ်ကား series တွေကိုကြည့်ခြင်းပေါ့အခုကိုရီးယား drama တွေဆိုတာလူတိုင်းကြိုက်တယ်နော်ဒါမျိုးတွေပေါ့ဟုတ်ပြီတော့ activities တွေကိုကျွန်တော်တို့သိသွားပြီအဲ့တော့ဒီ activities တွေကိုဘာလုပ်မလဲအုပ်စုလိုက်ခွဲမယ်အဲ့တော့ကျွန်တော်တို့တွေ teenagers တွေအုပ်စုထဲမှာဘာတွေပါမလဲteenager တွေကတော့အချုပ်လုပ်ကိုဘာမှမပါဘူးသိကြတယ်နော်အဲ့တော့ဖြစ်နိုင်ခြေရှိတာပေါ့အများဆုံးဖြစ်နိုင်ခြေရှိတာပဲကျွန်တော်တို့ရွေးကြည့်မယ် collecting stamps collecting stamp ကတော့မြန်မာပြည်မှာတော့မပြောဘူးเนาะနိုင်ငံခြားမှာဆိုရင်တော့တခြားနိုင်ငံမှာဆိုရင်အဲ့လိုမျိုးစကြသက်တွေထဲမှာလည်းအဲ့လိုမျိုးဒစိကောင်းစုတဲ့လူတွေဝါသနာပါတယ်ရှိတယ်ပေါ့နော်အဲ့တော့ဘာကြောင့်လဲဆိုတော့သူတို့နဲ့နီးစပ်တဲ့အတိုင်းဝမ်းကအဲ့လိုမျိုးဒစိကောင်းစုဆောင်တဲ့အတိုင်းဝမ်းတွေနဲ့နီးစပ်တဲ့ကလေးတွေကနော်နည်းနည်းလေးရွယ်ရောက်လာရင်သူတို့မှလည်းအဲ့ဝါသနာကူးဆက်သွားတာနော်အဲ့တော့ဘာဖြစ်လဲ collecting stamps ပြောရင် learning languages ပြောရင် keeping a diary စကြသက်တွေလောက်တက်သလား teenager ဆိုရင်တော့12 13လောက်ဆိုတော့မလို့18 19ဆိုတော့လုံနိုင်တယ်နော်အဲ့တော့ထည့်လို့လည်းရတယ်ပေါ့ keeping a diary learning languages စကြသက်တွေဘာသာစကားတွေသင်ပါတယ်နော် playing golf တော့မဖြစ်နိုင်ပါဘူး reading newspaper ကလည်းနည်းပါတယ်နော် chance နည်းတယ်အဲ့တော့ taking photos ဖြစ်နိုင်တယ်အဲ့တော့ taking photos ကိုထည့်မယ် doing aerobic ကစားတာကလည်းစကြဝဠာတွေကအဲ့လောက်ထိတော့ဖြစ်ပါတော့ aerobic ကတော့ weight ချတဲ့ကစားနည်းတွေဆိုနော်အဲ့တော့16 19မှာလည်းတိတ်ပြီးတော့ဝါသနာမထုံသေးဘူးနော် watching the news ကလည်းတိတ်ပြီးတော့ရမ်းကြီးကြိုက်တယ် watching fantasy films ကတော့ဟုတ်ပါတယ်ဒါစကြဝဠာတွေကြိုက်တယ်နော်အဲ့တော့ watching fantasy films ကိုကျွန်တော်ထည့်ပါမယ် hanging out with friends ဒါထည့်မယ်ပေါ့နော် listening to classical music နဲတယ်ပေါ့နော်စကြဝဠာအနည်းစုပဲ classical music ကိုနားထောင်တာရှိမယ်နော် hip hop ကတော့ကြိုက်ပါတယ်အဲ့တော့ ဘာဖြစ်လဲ listening to hip hop music ကိုတော့စကြဝဠာအများစုကြိုက်တယ် playing computer games တေချာပေါက်ထည့်ရပါမယ် watching drama series
အခုဆိုတော့ဒီစေကျော်တက်တွေနော်16 19 15 16 19နဲ့ကြိုက်တာပါလေနော် watching drama series ဆိုကျွန်တော်ထည့်ကြတာဒါက teenager group ထဲမှာဥပမာပေးပြီးထည့်တာဟုတ်ပြီ young adults ထဲမှာဆိုဘာထည့်မလဲ young adult ထဲမှာဆိုရင်နော်လူငယ်တွေအချုပ်အလုပ်မသေးကြဘူးဟုတ်ပြီနော် collecting stamp ထည့်လို့ရတယ် keeping a diary ကျွန်တော်ထည့်လို့ရတာပေါ့သေချာတာပေါ့ languages လည်းကျွန်တော်ထည့်လို့ရတယ်playing golf ကတော့မသေးကြပါဘူး reading newspaper အဲ့တော့အများစုတော့မဟုတ်ဘူးပေါ့နော် reading newspaper ကလည်းအများစုတော့မဟုတ်ဘူးเนาะဒါဒီ middle age လောက်မှဖြစ်ကြတာပေါ့နော်အာ taking photos ထည့်ပေးမယ်နော် taking photo ဓာတ်ပုံရိုက်ခြင်းကို doing aerobics doing aerobic တော့ထည့်လို့ရတယ်เนาะကျွန်တော်တို့ဗာလဲအဲအရွယ်ရောက်ပြီးသားလူငယ်တွေဆို aerobic ကစားလာပြီเนาะခန္ဓာကိုယ်လေးလှအောင်ဆိုပြီးတော့ watching the news သတင်းတွေကသတင်းတွေကလည်းအဲ့လောက်ထိတော့သူတို့တွေစိတ်ပါဝင်စားမှုအဲ့လောက်ထိတော့မဟုတ်သေးဘူးเนาะ watching fantasy films ကျွန်တော်တို့ထည့်မယ်နောက်ပြီးတော့ hanging out with friends တေချာပေါက်ထည့်ရပါမှာlistening to classical music ကလည်းအဲ့လောက်ထိတော့မဟုတ်ဘူးเนาะအဲ့တော့ listening to hip hop music ထည့်မယ် playing computer games ထည့်မယ် watching drama series ထည့်မယ်အဲ့တော့တချို့ဟာတွေတစ်ခုတည်းပို့ပြီးဖြစ်နိုင်တယ်ပြောထားတာเนาะဟုတ်ပြီအဲ့တော့ middle age adults middle age adults တွေကိုကျွန်တော်ဗာထည့်မယ်လူလက်ပိုင်းရောက်လာပြီဆိုရင်စိုးရင်းတို့ဘာလို့အချို့အလုပ်တွေနောက်လူလက်ပိုင်းရောက်လာရင်ခုနကတော့အင်ကြီးကိုယ့်အိမ်မှာရှိတဲ့အင်ကြီးလေးတွေဟောင်းနေစုပ်နေချုပ်တယ်လုံမယ်ဒါမျိုးလေးတွေကိုလှုပ်ချင်လာပြီအားလာပြီဆိုရင်เนาะကိုရအားလက်တဲ့ချိန်တွေမှာဟုတ်ပြီချုပ်လူလေးတွေထည့်မယ် collecting stamps ကျွန်တော်တို့ထည့်ရမှာပါ keeping a diary middle age မှာ keeping a diary ကတော့ I don't think it is important အဲ့တော့လူလက်ပိုင်းမှာတော့ diary ရေးခြင်းကအများစုတော့အဲ့လောက်ရေးမကြည့်တော့เนาะအများစုတော့ရေးမကြည့်တော့စက်ကြော်တက်ရွယ်မှာတော့သူကနည်းနည်းသူကလူငယ်ပိုင်းမှာတော့ကြီးကြတာเนาะကိုရဲ့ဟိုပြအဲ့တော့လူလက်ပိုင်းမှာဆိုရင်သူလူတွေကဟိုအများစုတည်အောင်ကြပြီးသားရွယ်ရောက်သွားပြီအဲ့အချိန်မှာကျန်တဲ့အလုပ်တွေနဲ့ရှုပ်နေပြီเนาะkeeping a diary ကတော့ not that very important ပါเนาะတိတ်ရေးမကြည့်တော့ဘူး not common ဖြစ်သွားပြီဒါကြောင့်မထည့်ဘူးဟုတ်ပြီเนาะအဲ့တော့ကျွန်တော် sewing collecting stamps ထည့်မယ်အဲ့တော့လူလက်ပိုင်းတွေမှာ learning languages ကလည်းအများစုဒီလူလက်ပိုင်းမှာဆိုရင်နော်ဘာသာစကားတွေကိုသင်ယူမှုတွေကရက်သွားပြီနော်လူငယ်လောက်မှာပဲစပြီးသင်ကြတာများတော့နော်အဲ့တော့အနည်းစုနည်းနည်းပဲရှိတော့မယ်ရာခိုင်နှုန်းအတွက်နည်းနည်းပဲထည့်တော့မယ်ရှိတဲ့အတွက်ကျွန်တော် learning languages ကိုမထည့်ဘူး playing golf လူလက်ပိုင်းတွေမှာကျွန်တော် golf ကစားတာတွေဝါသနာပါပြီပေါ့နော်စကစားနေပြီအဲ့တော့ reading newspaper ထည့်ပါမယ်သိကြပါတယ် taking photos ကလည်းဒါကလည်းအများစုကတော့မလုပ်တော့ပါဘူးเนาะဓာတ်ပုံရိုက်ခြင်းဆိုတဲ့เนาะဝါသနာကတိတ်ပြီးတော့မလုပ်တော့ပါဘူး doing aerobics ကတော့ထည့်ပါမယ်လူလက်ပိုင်းတွေမှာဆိုရင်ကျွန်တော်တို့တချို့ weight တက်လာတယ်ရှိတယ်အဲ့တော့ weight ကစားတာအဲ့တော့ဗာလဲခန္ဓာကိုယ်အစီကျဖို့ကစားတာတွေလုပ်နေတော့မှာပဲ watching the news တေချာပေါက်ထည့်ပါမယ် watching fantasy films ကတော့မထည့်တော့ပါဘူးလူလက်ပိုင်းတွေကတိတ်ပြီးတော့အဲ့လိုစကားတွေမကြည့်တော့ဘူးเนาะအဲ့တော့ hanging out with friends ကလည်းနည်းတော့ပါပြီဒါမထည့်တော့ဘူး listening to classical music เนาะအဲ့တော့ classical music တွေကို music taste တွေကကျွန်တော် music taste ဆိုတာဂီတနဲ့ပတ်သက်တဲ့เนาะအကြိုက်တွေပေါ့เนาะအကြိုက်တွေကသူကပြောင်းသွားတယ်ပေါ့เนาะအသက်အရွယ်အုပ်စုလိုက်အဲ့တော့လူလက်ပိုင်းရောက်ရင်သူ classical music တွေကိုကြိုက်လာတတ်တယ်ဒါကြောင့်မလို့ listening to classical music ကိုထည့်ပါမယ် listening to hip hop music ကိုမထည့်ပါဘူး playing computer games လည်းမထည့်ပါဘူး watching drama series ထည့်ပါမယ်เนาะ watching drama series ကတော့လူလက်ပိုင်းတွေလည်းကြိုက်ပါတယ်ဟုတ်ပြီ senior adult ကိုကြည့်ကြည့်အောင်တော့ senior desk မှာလည်းတယောက်နဲ့တယောက်နဲ့ကျွန်တော်တို့ကနော်ဟို idea ကတော့တူမှာမဟုတ်ဘူးအဲ့တော့ဒီဟာကအဖြေတွေကွဲလွဲနေလိမ့်မယ်နော်ဒီမှာဖြေတဲ့ဟာကဒါကျွန်တော်ရဲ့ idea နဲ့ဖြေပြနေတာတော့ senior desk မှာဆိုရင်ဘာတွေလဲဆို sewing နဲ့နော်collecting stamps က senior desk မှာလည်းထည့်လို့ရတယ်နော်တချို့တွေအသက်ကြီးတဲ့အထိဒီ collecting လုပ်နေတာတွေမြင်မှုပါတယ်diary မထည့်ပါဘူး keeping a diary မထည့်တော့ learning languages တွေမထည့်တော့ playing golf ထည့်ပါမယ်နော်အဲ့တော့ senior citizen တွေကတချို့ကလည်းတန်ဆွမ်းနေတယ်ဆိုရင်ကစားနေတော့မှာပဲเนาะအဲ့တော့ playing golf ထည့်ပါမယ် reading newspaper တေချာပေါက်ထည့်မယ်နောက်ပြီးသွားရင် watching the news ကိုထည့်ပါမယ်ပြီးသွားရင်ကျွန်တော်တို့တွေ listening to classical music အဲ့တော့တက်ကြီးပိုင်းတွေကတော့ cognitive တွေနားထောင်ပါတယ်သူတို့အားလည်းချိန်เนาะနားထောင်နေတော့မှာပဲဟုတ်ပြီဒီလောက်ပါပဲ drama series တွေကိုလည်းအရင်ကြိုက်နှစ်သက်ပြီးကြည်တာမျိုးတွေမရှိတော့ပါဘူးเนาะအဲ့တော့ senior desk ကတော့အလောက်ဆိုရပါတယ်
အဲ့တော့ဒါက exercise 1C ကတော့သူကဘာပြောလဲဆိုရင် impasse တဲ့အတွဲလိုက်လို့ပါ tell each other ဆိုတဦးကိုတဦးပေါ့ tell ပြောပါ about your family members မင်းရဲ့မိသားစုဝင်တွေနဲ့ပတ်သက်ပြီးတော့ပြောပါတယ် and their pastime သူတို့ရဲ့ဘာဖြစ်လဲ pastime သူတို့ရဲ့ဝါသနာရလုပ်တဲ့အလုပ်တွေကိုပြောမယ်အဲ့တော့ကိုယ့်မိသားစုဝင်တွေနဲ့သူတို့ဝါသနာရလုပ်တဲ့အလုပ်တွေကြောင့်ပြောကြပါတဲ့เนาะတစ်ယောက်နဲ့တစ်ယောက်တဲ့ဥပမာပေးထား my brother is a young My brother is a young adult and he loves playing computer games နော်ငါရဲ့အကူကတော့ရွယ်ရောက်ပြီးသားလူငယ်တယောက်ဖြစ်ပြီးတော့သူက computer game ကစားတာကြမ်းကြိုက်တယ်နော်တယောက်ကပြောတယ်ပေါ့ဒီလိုနောက်တစ်ယောက်ကဘာပြန်ပြောလဲဆို My aunt is a middle-aged adult ငါရဲ့အတော်ကတော့ middle-aged နော်လူလတ်ပိုင်းတယောက်ဖြစ်တယ် and she loves doing aerobics သူမက aerobic လုပ်ရတာကြိုက်တယ်နော်အဲ့တော့ဒီဟာကလေးကိုဥပမာယူပြီးတော့ဒီ activities တွေကိုပြောလို့ရပါတယ်ဟုတ်ပြီနော်ဒီ activities တွေကို my sister is a teenager ဟုတ်ပြီနော်ဥပမာဆိုရင်ကျွန်တော်teenager တွေကဘာကြိုက်လဲ My sister is a teenager and she loves watching drama series and listening to hip hop music ဒါမျိုးပြောလို့ရတယ်ဟုတ်ပြီနော်အဲ့တော့၃ခုလောက်ပြောမယ်ဆိုရင်ရတယ်ဥပမာဆိုလဲ my sister is a my sister is a teenager and she loves hanging out with her friends listening to hip hop music and watching drama series in her free time ဒါမျိုးပြောလို့ရတယ်ဟုတ်ပြီနော်ကျွန်တော်ပြန်ပြောပါပါမယ်မြန်သွားတယ်ဆို sorry my sister my sister is a teenager and she loves hanging out with her friends listening to hip hop music and watching drama series in her free time အဲ့လိုပြောလို့ရပါတယ်ဒါဥပမာပြောပြတာပါเนาะတယောက်နဲ့တယောက်အဖြေတူစရာမလိုပါဘူးเนาะအဲ့တော့ my sister my brother my mother ဟုတ်ပြီနော် my mother ဆိုရင်ခုနကဘာပြန် my mother ကိုအမေ middle age လား middle age ဆို my mother is a middle age not a dad and she loves သူဘာလို့ကြိုက်လဲ she loves watching the news သူမကဘာဖြစ်လဲသတင်းတွေဖတ်ရတာကြိုက်တယ်ဟုတ်ပါ she loves watching the news သတင်းတွေကြည့်ရတာကြိုက်တယ် and ဘာဖြစ်လဲ watching drama series as well drama ဇာတ်ကားတွေကြည့်ရတာကိုလည်းကြိုက်တယ်ပေါ့နော် she loves watching the news and drama series ဆိုရင်တစ်ခုလေးနဲ့ပြီးသွားတယ်ပေါ့နော်အဲ့တော့အဲ့လိုဖြေလို့ရပါတယ်ဒါတရားနဲ့တော့ဖြေတူစရာမလိုပါဘူးအဲ့တော့ကျွန်တော်နောက်ထပ် exercise တစ်ခုကိုထပ်သွားကြည့်ရအောင်အဲ့တော့ကျွန်တော်တို့တွေဒီမှာ exercise 2မှာကျွန်တော် listen and complete the text တဲ့အဲ့တော့ listen နားထောင်ပါ and ပြီးတော့ complete ပြီးအောင်လုပ်ပါ the text စာသားတွေကိုပြီးအောင်လုပ်ပါမယ်တဲ့အဲ့တော့ A နဲ့ B ပြောထားတယ်ပေါ့နော် student A ရယ် student B ရယ်ပြောထားတယ်အဲ့တော့ student A ကဘာပြောလဲ My dad ကျွန်တော်ရဲ့အဖေက give me a camera on my 12th birthday ကျွန်တော်ရဲ့12နှစ်နော်ပြည့်မွေးနေ့မှာကျွန်တော်အဖေကကျွန်တော်ကင်မရာတစ်လုံးပေးခဲ့တယ် and since then အဲ့ဒီကတည်းက I've been interested in ကျွန်တော်ကစိတ်ဝင်စားနေခဲ့ပြီနော်ကျွန်တော်စိတ်ဝင်စားနေခဲ့ပါတယ်ကွက်လက်ကိုစိတ်ဝင်စားနေခဲ့တယ် My cousin and I go to ကျွန်တော်ရဲ့ဝမ်းကွဲနဲ့ကျွန်တော်ကသွားတယ် to ကွက်လက်ကိုသွားတယ် in town မြို့ထဲမှာရှိတဲ့ကွက်လက်ကိုသွားတယ် and ပြီးတော့ usually take landscape photos များသောအားဖြင့် landscape ဆိုရှုမြော်ခင်းတွေပေါ့နော် landscape ဆိုတာကဒီရှုမြော်ခင်းတွေဓာတ်ပုံကိုများသောအားဖြင့်ရိုက်တယ်ပေါ့ take photos ဆိုတာဓာတ်ပုံရိုက်တယ်လေနော် usually take landscape photos I love nature ကျွန်တော်ဟာသဘာဝကိုချစ်မြတ်နိုးတယ် and I enjoy ပြီးတော့ကျွန်တော်နှစ်သက်တယ်ကွက်လက်ကိုနှစ်သက်တယ်နော် because ဘာကြောင့်လဲ it makes me more အဲ့ဒါကကျွန်တော်ကို makes me ဖြစ်စေတယ် more ပို့ပြီးတော့ကွက်လက်ဖြစ်စေတယ် and ပြီးတော့ I can ကွက်လက်လုံနိုင်တယ်ကျွန်တော်ကွက်လက်ကိုလုံနိုင်တယ် my feelings ကျွန်တော်ရဲ့ခံစားချက်တွေကိုကွက်လက်လုံနိုင်တယ် through my pictures ကျွန်တော်ရဲ့ဓာတ်ပုံတွေကတစ်ဆင့် through ဆိုဒီနေရာဖြတ်ပြီးတော့မှတစ်ဆင့်ပေါ့နော်ကျွန်တော်ရဲ့ဓာတ်ပုံတွေကဆင့်ကျွန်တော်ရဲ့ခံစားချက်တွေကိုလည်းကွက်လက်လုံနိုင်တယ်တဲ့ it seems အဲ့ဒါကပုံပေါ်ပါတယ် easy to use ဒါကတော့ easy လွယ်ကူတယ် to use a camera ကင်မရာတစ်လုံးကိုသုံးရတာလွယ်ပုံပေါ်ပါတယ် but ဒါပေမဲ့ you need to use ကင်မရာတစ်လုံးကိုသုံးရတာကတော့လွယ်ပုံပေါ်တယ်လို့ပြောတယ် but ဒါပေမဲ့ you need to use ခမားသုံးဖို့တော့လိုအပ်ပါတယ်เนาะ you need လိုအပ်တယ် to use သုံးဖို့ your ခမားရဲ့ကွက်လက်ကိုသုံးဖို့လိုအပ်တယ် to get good pictures ပုံကောင်းကောင်းတွေရဖို့အတွက် to get ဆိုတာရရှိရန်ပြောတာเนาะပုံကောင်းကောင်းတွေရရှိဖို့ရင်ခမားရဲ့ကွက်လက်ကိုသုံးဖို့လိုတယ်တဲ့ကင်မရာတစ်လုံးကိုသုံးရတာလွယ်တယ်လို့တော့လွယ်ပုံတော့ပေါ်တယ်ဒါပေမဲ့ပုံကောင်းကောင်းရဖို့တော့ကတော့ခမားရဲ့ကွက်လက်ကိုသုံးဖို့လိုတယ်လို့ပြောတာပါအဲ့တော့ exercise student B
ပြောတာကိုဖတ်ကြည့်မယ်ပေါ့နော် My favorite pastime is ကျွန်တော်ရဲ့အကြိုက်ဆုံးဝါသနာပါရအလုပ်ကတော့ is ဖြစ်တယ်ကွက်လက်ဖြစ်ပါတယ် and ပြီးတော့ every weekend နော်စနေတနင်္ဂနွေတိုင်းမှာဆို I play on the ကွက်လက်ကျွန်တော်ကွက်လက်မှာကစားတယ် near my house ကျွန်တော်အိမ်နီးနားမှာရှိတဲ့ကွက်လက်မှာကျွန်တော်ကစားတယ် I play with my friends ကျွန်တော်တငယ်ချင်းတွေနဲ့ကျွန်တော်ဘာဖြစ်လဲကစားတယ် or ဒါမှမဟုတ် with my brother ဒါမှမဟုတ်ကျွန်တော်ရဲ့အကိုနဲ့ကစားတယ် lesson မှာပြီးခဲ့တဲ့ຫນွေတုန်းက my brother taught me ကျွန်တော်အကိုကကျွန်တော်ကို taught me သင်ပေးခဲ့တယ်နော်ကွက်လက်ကိုသင်ပေးခဲ့တယ် first ပထမပိုင်းမှာတော့နော်ပထမဦးဆုံးပထမပိုင်းမှာတော့ I didn't like playing tennis ပထမဦးဆုံးကတော့တဲ့နော် I didn't like ကျွန်တော်မကြိုက်ခဲ့ playing tennis ကိုကျွန်တော်နော်ပထမပိုင်းမှာတော့ကစားရတာမကြိုက်ခဲ့ဘူးတဲ့ because ဘာကြောင့်လဲဆိုတော့ it was ကွက်လက်ဖြစ်ခဲ့လို့ပါ it was ဖြစ်ခဲ့တဲ့ကွက်လက်နော် it was ကွက်လက်ဖြစ်ခဲ့လို့ပါ but ဒါပေမဲ့ now အခုဆိုရင်တဲ့ I enjoy playing tennis ကျွန်တော်အခု tennis ကစားရတာကိုနှစ်သက်နေပါပြီ especially အထူးသဖြင့် one တော့အခါ I can ကွက်လက် my brother ကျွန်တော်အကိုကိုကျွန်တော်ကွက်လက်လုံနိုင်တော့အခါအထူးသဖြင့်ကျွန်တော်ကိုကျွန်တော်ကွက်လက်လုံနိုင်တော့အခါမှာဆိုရင်တဲ့နော်ကျွန်တော်ကပို့ပြီးတော့သူ tennis ကစားရတာနှစ်သက်တယ်ပေါ့ besides ဒါအပြင် is good for အဲ့ဒါက is ၎င်းကဖြစ်ပါတယ်တဲ့ good ကောင်းပါတယ်တဲ့နော် for ကွက်လက်အတွက်လည်းကောင်းပါတယ်လို့ပြောထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒါရဲ့အဓိပ္ပာယ်ကိုသိသွားပြီဆိုတော့ဒါကိုကျွန်တော်တို့ listening လုပ်မယ်နော် listening လုပ်ပြီးသွားရင်ကျွန်တော်တို့ဒါတွေကိုအဖြေဒီထဲမှာဒီ quality ထဲမှာကျွန်တော်အဖြေတွေထည့်မယ်နော်အဲ့တော့ listening လုပ်ကြည့်အောင်အဲ့တော့ကျွန်တော်တို့တွေအတန်လေးကိုသေချာနားထောင်ကြည့်မယ်နော် Exercise 2. Listen and complete the texts. A. My dad gave me a camera on my 12th birthday, and since then I've been interested in photography. My cousin and I go to interesting places in town and usually take landscape photos. I love nature and I enjoy taking photos because it makes me more creative and I can express my feelings through my pictures. It seems easy to use a camera, but you need to use your imagination to get good pictures. B. My favorite pastime is playing tennis, and every weekend I play on the tennis court near my house. I play with my friends or with my brother. Last summer, my brother taught me how to play it. At first, I didn't like playing tennis because it was tiring, but now, I enjoy playing tennis, especially when I can beat my brother. Besides, it's good for health. As 2. Lesson 1. အဲ့တော့ကျွန်တော်တို့တွေနော်ပြန်နားထောင်ကြည့်အောင်နော်ပြန်နားထောင်မယ်ဒီတစ်ခေါက်ကြာဖြည်းဖြည်းလေးနော်ဖွင့်လိုက်ရက်လိုက်လို့မယ်နားထောင်မယ်နားထောင်ပြီးကျွန်တော်တို့အဖြေလေးနော်ရှာကြည့်မယ် Unit 10, Lesson 1. Exercise 2. Listen and complete the texts. A. My dad gave me a camera on my 12th birthday, and since then I've been interested in photography. အဲ့တော့ဘာပြောတော့လဲနော် I've been interested in photography ကိုနော်ဓာတ်ပုံရိုက်တာကိုဝါသနာပါလာပြီတဲ့အဲ့တော့ photography ကိုထည့်မယ် PHOTOGRAPHY နော် PHOTOGRAPHY photography ကိုထည့်ပါမယ် number 1ကထပ်နားထောင်ကြည့်မယ် My cousin and I go to interesting places. My cousin and I go to interesting places စိတ်ဝင်စားစရာကောင်းသောနေရာတွေလို့ပြောသွားတယ်နော်အဲ့တော့ IN number 2က INTERESTING interesting PLACES places interesting places ထည့်ပါမယ် In town and usually take landscape photos. I love nature and I enjoy taking photos because it makes I love nature and I enjoy taking photos ဆိုပြီးထည့်သွားတယ်နော် taking photos ဓာတ်ပုံရိုက်ခြင်းကျွန်တော်ကတဘာဝနှစ်ပြကျွန်တော်ကိုကျွန်တော်ကမျက်နှိုးပြီးတော့เนาะဓာတ်ပုံရိုက်ခြင်းကိုနှစ်သက်တယ်တဲ့အဲ့တော့ taking photos number 3က TAKING taking PHOTOS photos taking photos ထည့်ပါမယ် because so we don't my feelings because it makes me more creative and I can express my feelings. it makes me more creative အဲ့ဒါကကျွန်တော်ဖြစ်စေပို့ပြီးတော့ဖန်တီးနိုင်စွမ်းရှိစေတယ် creative ဆိုဖန်တီးနိုင်စွမ်းရှိတော့လေ because it makes me more creative
အဲ့ဒါကကျွန်တော်ပို့ပြီးတော့ဖန်တီးနိုင်စွမ်းရှိစေတယ်အဲ့တော့ creative number 4ဒီ creative ထည့်မယ် CREATIVE နော် creative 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 ထည့်ပါမယ် Express me feelings through my pictures. အဲ့တော့ပြန်နားထောင်ကြည့်အောင်နည်းနည်းကြော်ပါနော် Makes me more creative and I can express me. makes me more creative and I can express EXPRES express ဆိုပေါ်ပြတာပဲနော် EXPRES express ဆိုပေါ်ပြတာအဲ့တော့ I can express ကျွန်တော်ပေါ်ပြနိုင် my feelings ကျွန်တော်ခံစားချက်တွေကိုပေါ်ပြနိုင်တယ်နော်အဲ့တော့ number 5က EXPRES express ထည့်ပါမယ် Feelings through my pictures. It seems easy to use a camera, but you need to use your imagination to but you need to use your imagination ဆိုတော့စိတ်ကူးစိတ်တမ်းဟောခင်ဗျားရဲ့စိတ်ကူးစိတ်တမ်းကိုတော့အသုံးချရမယ်တဲ့เนาะအဲ့တော့ number 6က IMAGINATION imagination ဟော IMAGINATION imagination ဆိုပြီးတော့ကျွန်တော်တို့ထည့်ပါမယ်เนาะ to get good pictures ကင်မရာကတော့သုံးရတာတော့လွယ်တာပေါ့လေเนาะကင်မရာကိုဗာလဲ close လေးနှိပ်လိုက်မယ်ကင်မရာလေး zoom လေးချိန်လိုက်မယ်ဒါပေမဲ့ဓာတ်ပုံကောင်းကောင်းတွေရဖို့ကျွန်တော်ကိုယ့်ရဲ့စိတ်ကူးစိတ်တမ်းသုံးရတယ်ပြောရတာပါအဲ့တော့ကျွန်တော်တို့ student B ပြောတာနားထောင်ကြည့်မယ် get good pictures. B. My favorite pastime is playing tennis. အဲ့တော့ဒီမှာဗာပြောတော့ my favorite pastime လို့ပြောတာ my favorite pastime is เนาะသူဗာပြောတော့ my favorite pastime is ပြန်နားထောင်ကြည့်မယ်เนาะနည်းနည်းလေးကြော်သွားတယ် My favorite pastime is playing tennis. အဲ့တော့ဗာပြော my favorite pastime is playing tennis now playing tennis ဆိုပြောတာ playing tennis PLAYN playing TNNIS tennis playing tennis And every weekend I play on the tennis court near. and every weekend I play on the tennis court အဲ့တော့တင်းကစားကွင်းကိုပြောတာပါเนาะအဲ့တော့ number 1က PLAYN playing TNNIS tennis playing tennis number 2 at tennis court TNNIS tennis COURT court tennis court no I play on the tennis court near my house My house. I play with my friends or with my brother. Last summer, my brother taught me how to play it. last summer my brother taught me how to play it လို့ပြောသွားတာ how to play it ဘယ်လိုမျိုးကစားရတယ်လဲဆိုတော့ကျွန်တော်အကူကပြီးခဲ့တဲ့နွေရာသီတုန်းကသင်ပေးခဲ့တယ်တဲ့အဲ့တော့ကျွန်တော်တို့က number 4ကဘာထည့်မလဲ number 3ကဘာထည့်မလဲ how how to play id it how to play it နော် At first, I didn't like playing tennis because it was tiring. At first I didn't play tennis because it was tiring လို့ပြောတာ tiring ဆို TIRING tiring ဆိုပင်ပန်းတော့ဆိုတဲ့အဓိပ္ပာယ်။ဘာကြောင့်အဲ့ဒါကပင်ပန်းတယ်တဲ့နော် tennis ကစားတာပင်ပန်းတယ်ဒါကြောင့်အစပိုင်းမှာတော့ကျွန်တော်မကြိုက်ဘူးတဲ့။ number 4က TIRING tiring ထည့်ပါမယ် But now, I enjoy playing tennis, especially when I can beat me brother. especially when I can beat my brother beat ဆိုတာနိုင်ပြီလားပါ။အဲ့တော့နော် number 5က BEAT beat အထူးသဖြင့်ကျွန်တော်အကိုကျွန်တော်နိုင်ရတဲ့အခါလို့ပြောတာပေါ့။အဲ့တော့ number 5က BEAT beat ထည့်ပါမယ် Besides, it's good for health. Besides that being is good for health HELT health နော်ကျန်းမာရေးအတွက်လည်းကောင်းပါတယ်လို့ပြောတာပါဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့တွေအဖြေတွေအကုန်လုံးရပါပြီအဲ့တော့အတန်เนาะဒီအတန် file ကိုတော့ကို listening skill ကောင်းကျင်တယ်ဆိုရင်တော့ဒီအတန် file လေးကိုပြန်ဖွင့်ပြီးနားထောင်ပေါ့เนาะပြန်ရစ်ပြီးနားထောင်ပါဒါဆိုရင်တော့ listening skill လေးတက်လာမှာဖြစ်ပါတယ်ကျွန်တော် exercise 3ကိုကြည့်ကြည့်အောင် exercise 3က complete the dialogue တဲ့ဒီ dialogue ပြီးအောင်လုပ် using the information အချက်လက်တွေသုံးမယ် text A ရော exercise 2 exercise 2မှာရှိတဲ့ test A ပေါ့เนาะကျွန်တော်တို့ခုနက exercise 2ဒီ test A test A ကအချက်လက်တွေသုံးပါသုံးပြီးတော့ဒီအောင်ပြီးအောင်လုပ်ပါအဲ့တော့သူက exercise 2မှာရှိတဲ့အချက်လက်တွေသုံးမယ်ဆိုတော့အဲ့တော့ဒါတွေက question and answer တွေမေးတာတွေ dialogue ဆိုတော့เนาะတယောက်နဲ့တယောက်မေးတယ်အဲ့လောက်မေးတာပြန်ဖြေတယ်အဲ့တော့သူကကျောင်းသားတယောက်ကဒီကျောင်းသားကိုမေးမှာပေါ့ဟုတ်ပြီနော်ဆိုတဲ့အိပဲအမဒီ student A ကို student B ကမေးတာပေါ့နော်ဒီ student B ကနေမေးတာပေါ့အဲ့တော့သူကပြန်ဖြေတဲ့လူကကြတော့ဘာဖြစ်လဲ What's your favorite pastime ဆိုပြီးတော့ student A တယောက်ကမေးတယ်အဲ့တော့ B ဒီသူကဘာဖြစ်လဲဆိုရင်
သူကဓာတ်ပုံရိုက်ရတာဝါသနာပါတဲ့လူတစ်ယောက်အနေနဲ့ပြန်ဖြေရမှာအဲ့တော့ဒီမှာဒီ test area information ကိုသုံးရမှာ B ကသူကပြန်ဖြေနေတာဟုတ်နော်မင်းရဲ့ဝါသနာပါလားမင်းရဲ့ pastime ကပါလဲဆိုတော့သူကပါလဲသူကပြန်ဖြေတဲ့လူက student A နေရာကနေပြီးတော့ဓာတ်ပုံရိုက်တာဝါသနာပါတဲ့လူတစ်ယောက်အနေနဲ့သူကနော်အဲ့ဒီအချက်လက်တွေသုံးပြီးပြန်ဖြေရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကြည့်ကြည့်မယ်ဒါကိုဖတ်ကြည့်မယ်ဟောအရင်ဆုံးတော့ဖတ်ကြည့်မယ်နော် What's your favorite pastime မင်းရဲ့အကြိုက်ဆုံး pastime ကဘာလဲတဲ့ I like ပြောတယ်တခုခုပြောလိုက်တယ်ဗောနော်အဲ့တော့ဒီ information နော်ဒီ A တွေက information တခုခုပြောလိုက်တယ်အဲ့တော့ဒီမှာထပ်မေးတယ် so do I ဆိုတာငါလည်းကြိုက်တယ်လို့ပြောတာเนาะတစုံတစ်ခုလူတစ်ယောက်က I like ice cream လို့ပြောလိုက်တယ်ဆိုရင် so do I ငါလည်း ice cream ကြိုက်တယ်လို့ပြောတယ်ဒါမျိုးပြောတာเนาะ so do I ငါလည်းကြိုက်တာပဲတဲ့ I usually take photos of my family members ငါကတော့ဘာဖြစ်လဲပုံမှန်အားဖြင့်များသောအားဖြင့်ငါမိသားစုဝင်တွေရဲ့ဓာတ်ပုံယူတယ်ရိုက်တယ်အဲ့တော့ဒီနေရာဒီဓာတ်ပုံရိုက်တဲ့ကိစ္စကိုပြောတာဖြစ်မယ်ပေါ့နော်ဒါဥပမာကျွန်တော်ပြီးမှထပ်ပြီးတော့နော်ဒီချာပြန်ဖြေမယ် I enjoy သူကတော့ဗာလဲသူဓာတ်ပုံရိုက်ရတာဘာကိုကြိုက်လဲဆိုတော့ပြောတယ်နော် I enjoy collect sounds great တဲ့ကြားရတော့သိကောင်းတာပဲတဲ့နော်why do you like taking landscape photos ဘာကြောင့်မလို့မင်းက landscape photo တွေတိုက်ရတာကြိုက်တာလဲရှုမြော်ခင်းပုံတွေရိုက်ရတာဘာကြောင့်ကြိုက်လဲလို့မေးတဲ့အတွက်ပြီးသည်သူဒီ landscape photo ရိုက်တာကိုဖြေတာဖြစ်မယ်ငါက landscape photo တွေလိုက်ရတာဝါသနာနှစ်သက်တယ်လို့ပြောသွားတာဖြစ်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့စပ်ဖတ်ကြည့်မယ် because ဘာကြောင့်လဲ I love ငါကကွက်လက်ကိုကြိုက်နှစ်သက်လို့ဒီမှာမေးတယ် where do you usually take photos ဘယ်နေရာတွေမှာများသောအားဖြင့်မင်းဓာတ်ပုံရိုက်တာလဲတဲ့ at သူရိုက်တဲ့နေရာတခုပြောတယ် who do you usually go with who with ဘယ်သူနဲ့ do you usually go မင်းများသောအားဖြင့်သွားလဲ with သူသွားတဲ့လူပြောမှာပေါ့ hey we are going to take photos ငါတို့ဓာတ်ပုံရိုက်မှာတဲ့နော် in the park next week နောက်တစ်ပတ်ကျရင်ငါတို့ဓာတ်ပုံရိုက်မလို့နော် will you join us မင်းငါတို့နဲ့လိုက်မလားလို့ပြောတယ် of course ဒါပေါ့ I will ငါလိုက်မယ်လေ it'll be fun ဒါကတော့ပြောစရာကောင်းပါပဲတဲ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ information ဒီ quality ကိုဘာဖြစ်လဲ student A ရဲ့ information တွေသုံးပြီး student A အနေနဲ့ဖြေသွားမယ်အဲ့တော့ what's your favorite pastime လို့သူကမေးတယ်မင်းရဲ့ favorite pastime ကဘာလဲတဲ့အဲ့သူကဒီမှာတော့ဘာပြောသွားလဲသူရဲ့ favorite pastime ကိုဘာပြောလဲ taking photograph လို့ပြောသွားတယ်မှာ taking photos လို့ပြောသွားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲသူရဲ့ favorite pastime ကဓာတ်ပုံရိုက်ခြင်းပေါ့ဟုတ်ပြီနော် I like taking photos ဟုတ်ပြီနော် I like taking photos ကျွန်တော်ဓာတ်ပုံရိုက်ခြင်းကိုကြိုက်ပါတယ်ဆိုတော့ငါလည်းကြိုက်တာပါ usually take photos of my family members and relatives what about you မင်းကရော I enjoy သူဘာကိုကြိုက်လဲသူဒီမှာပြောရကြတော့သူဘာကိုကြိုက်လဲဆိုရင် landscape photo တွေကိုကြိုက်တယ်နော်ဘာဖြစ်လဲသူက landscape photo ကိုကြိုက်တယ်အဲ့တော့ဘာဖြစ်လဲဒီနေရာမှာ I enjoy taking landscape photos ပေါ့နော် taking landscape photos taking taking ဖြစ်မယ်နော် I enjoy taking landscape photos landscape photo တွေကိုကြိုက်ရတာကြိုက်ပါတယ် sounds great ကြားတော့သိကောင်းတာပဲ why do you like taking landscape photos ဘာကြောင့် landscape photo တွေကိုကြိုက်တာလဲ because I love သူဒီမှာတော့ဘာပြောရလဲသူဒီမှာပြောရတော့ nature ကိုကြိုက်တယ်လို့ပြောတာ I love nature ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဘာထည့်မလဲ because I love nature ငါတဘာဝကိုချစ်မြတ်လို့လေ what do you usually take photos ဘယ်နေရာမှာများသောဖြင့်ဓာတ်ပုံရိုက်လဲသူဘယ်မှာရိုက်တယ်လို့ပြောသွားလဲနော်အပေါ်မှာပြောတော့ interesting places in town လို့ပြောသွားတယ်ဟုတ်လားမြို့ထဲမှာရှိတဲ့စိတ်ဝင်စားတဲ့ကောင်းတဲ့နေရာတွေမှာလို့ပြောသွားတယ်အဲ့တော့ number 4မှာ at interesting places in town မြို့ထဲကစိတ်နော်မြို့မှာရှိတဲ့စိတ်ဝင်စားတဲ့နေရာတွေမှာလိုက်ရိုက်တယ်ပေါ့ who do you usually go with သူအပေါ်မှာတော့ဘယ်သူနဲ့သွားတယ်လို့ပြောလဲသူကာဆန်နဲ့သူသွားတယ်လို့ပြောထားတယ်ဟုတ်တယ်မလားနော်အဲ့တော့ဘာဖြစ်လဲကာဆန်မောသူရဲ့ကာဆန်နဲ့သွားတယ်လို့ကျွန်တော်တို့ကဖြေရမှာဖြစ်တယ် no with my cousin not my cousin more with my cousin hey we are going to take photos in the park next week will you join us of course it'll be fun ဟုတ်နော်ဒါဆိုရင်အဖြေလေးတွေကျွန်တော်ပြန်ပြောပါမယ် number 1က taking photos ထည့်ပါမယ် number 2က taking landscape photos ထည့်ပါမယ် number 3က nature ထည့်ပါမယ် number 4က interesting places in town ထည့်ပါမယ် number 5က my cousin ထည့်ပါမယ်အဲ့တော့ဒါကပြီးသွားပြီပေါ့နော် exercise 3A ကအဲ့တော့ exercise
3B ကြတော့ဒီဟာကို practice လုပ်ခိုင်းတာပါအဲ့တော့တယောက်နဲ့တယောက်နော်ကျောင်းသားတွေအပြန်အလှန် practice လုပ်ရပါမယ်ဒါက speaking ဖြစ်သွားပြီနော်ဒါစကားပြောလေ့ကျင့်ခန်းဖြစ်သွားပြီအဲ့တော့တယောက်ကမေးမယ် What's your favorite pastime? I like taking photos. So do I. I usually take photos of my family members and relatives. What about you? I enjoy taking landscape photos. Sounds great. Why do you like taking landscape photos? Because I love nature. What do you usually take photos at interesting places in town? Who do you usually go with? With my cousin. Hey, we are going to take photos in the park next week. Will you join us? Of course, I will. It'll be fun. အဲ့လိုမျိုးတယောက်နေတော့အပြန်လာဗာလဲလေ့ကျင့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် exercise 3C ကိုကြည့်ကြည့်အောင် make a dialogue for task B ရော exercise 2တဲ့အဲ့တော့ဒီတစ်ခေါက်ကျွန်တော်တို့က task B ကိုသုံးပေးရမယ်ဒီ task B ကိုနော်အဲ့တော့ဒီ task B ကိုသုံးပြီးတော့ဒီမှာလိုမျိုးပဲဘာဖြစ်လဲ dialogue တစ်ခုကိုရေးရမယ်နော်အဲ့တော့ make a dialogue for task B or exercise 2 role play the dialogue အဲ့တော့ role play လုပ်မယ်ဆိုတော့တစ်လှည့်ကြလုပ်မယ်ပေါ့လှည့်ကြနော် role play လုပ်မယ် student A ask questions and student B answer the questions အဲ့တော့ဒီမှာလိုပဲ role play လုပ်ခိုင်းမယ်နော် role play ဆိုတော့တယောက်တစ်လှည့်လုပ်မယ်ကျောင်းသား A ကနေမေးမယ်ကျောင်းသား B ကဖြေမယ်ဒါမျိုးနော် student A ask questions and student B answer the questions အဲ့တော့ role play လုပ်မယ်အဲ့ဒါမျိုးလေးနော်ဒီပုံစံမျိုး dialogue လေးလုပ်ပေးရပါမယ်အဲ့တော့ဘယ်က information သုံးမလဲအဲ့တော့ဒီမှာပြောသွားတဲ့ဟာကဘာပြောသွားလဲနော် B က my favorite pastime က playing tennis လို့ပြောသွားတယ်အဲ့တော့ what's your favorite pastime လို့မြင်ဘယ်လိုဖြစ်မလဲ what's your favorite pastime လို့မြင် playing tennis ဒါမှမဟုတ် my favorite pastime is playing tennis လို့ဖြစ်မှာပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တွေတက်ခါတဲ့ဒါလေးကိုကြည့်ပြီးလုပ်ကြည့်အောင် what's your favorite pastime ဟုတ်ပြီနော် my favorite pastime is playing tennis အဲ့လိုမဖြေခြင်း I like playing tennis ကျွန်တော် playing tennis ကြိုက်တယ် okay နောက်ပြီးတော့ထပ်ဖြစ်ခြင်းပဲ so do I ဟုတ်နော် so do I ငါလည်းပဲကြိုက်တာပဲ I usually play ပေါ့ဒီနေ့မှာ take photos နေမှာကျွန်တော်တို့ကတခြားတော့နော် I usually play with my friends what about you သူကတော့ကျွန်တော်ကဒီနေ့မှာ friends နဲ့ပြောတော့မှာနော် I usually play with my friends what about you ငါတို့ကတော့ငါတငယ်ချင်းတွေနဲ့ကစားတယ်မင်းကကောဟုတ်ပြီနော်မင်းကကောဟုတ်ပြီနော် I usually play with my friends what about you မင်းကကောဆိုပြီးမေးမယ်ဟုတ်ပြီအဲ့တော့ဘာဖြစ်လဲခဏလေးပါနော်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင် I play with my ဘယ်သူလဲ my brother လည်းဖြည့်လို့ရတာ I play with my family members နဲ့ဖြည့်လို့ရတာ I play with my friends နဲ့လည်းဖြည့်လို့ရနော်အဲ့တော့ကိုကြိုက်တာနဲ့ကိုဖြည့်ဥပမာဆို I play with my brother ငါကငါရဲ့အကူနဲ့ကစားတယ် sounds great why do you like taking landscape ဆိုတဲ့နေရာမှာကျွန်တော်တို့ကပါတယ် sounds great ကြားတော့ကောင်းတယ်မင်းဘယ်မှာကစားသလဲလို့မေးမှာပေါ့ where do you usually play မင်းဘယ်မှာကစားသလဲအဲ့တော့ at tennis court ဘာဖြစ်လဲ tennis ကစားကွင်းမှာကစားပါတယ်အဲ့တော့ဒီနေရာမှာကျတော့ကျွန်တော်တို့ကဘယ်နှစ်ကြိမ်လောက်ကစားသလဲပြန်ထည့်ချင်မှာပေါ့ when do you usually play ဘယ်တော့ကစားလဲဒါမှမဟုတ် how often do you play how often do you play ဆိုပြီးမေးမှာပေါ့မင်းဘယ်နှစ်ကြိမ်လောက်ကဟုတ်ပြီနော် I play twice a week ငါကဘာဖြစ်လဲတစ်ပတ်ကို2ကြိမ်ကစားတယ်ဟုတ်ပြီနော် I play twice a week ပြီးတော့ဘာပြောမလဲ Hey we are going to play now we are going to play next week နောက်တစ်ပတ်ကျရင်ငါတို့တွေပါလေကစားမှာ will you join us မင်းငါတို့ ਨੇ နော်ကစားချင်လား of course I will ငါကစားမယ် it'll be fun ဒါကပျော်စရာကောင်းမှာပဲဆိုပြီးတော့ကျွန်တော်တို့ကအဲ့လိုရေးလိုက်ရင်ရတယ်ပြီးသွားရင်ဒါကိုတယောက်နဲ့တယောက်နဲ့အပြန်အလှန် dialogue လုပ်လေ့ကျင့်တယ်ဆိုရင်ပြီးသွားတယ်ဟုတ်ပြီနော်အဲ့တော့ဒါဆိုပြီးသွားပြီပြီးတော့ number 4A ကဘာပြောရမလဲဆိုရင်သူပြောခိုင်းတာပဲဒါလည်းနော် in past talk about your favorite pastime တဲ့မင်းရဲ့ favorite pastime အကြောင်းကိုပြောပြပါတဲ့အဲ့တော့ကိုယ့်ရဲ့ favorite pastime ကဘာလဲဆိုတာကိုပြောပြမှာဖြစ်ပါတယ်အဲ့တော့အဲ့ဒါပြောပြဖို့အတွက်ဘယ်ဟာကိုဥပမာယူမလဲဆိုရင်ကျွန်တော်တို့ပထမအဦးဆုံးဖတ်ခဲ့တဲ့နော် I'm 19 years old I'm a part-time library assistant အဲ့ဒီဟာမျိုးကိုဥပမာယူပြီးကျွန်တော်တို့ကနေပြောမှာဖြစ်ပါတယ် slide 4B ကကျတော့ဗာပဲ report back to the class တဲ့နော် about your friends favorite pastime တဲ့အဲ့တော့ 4B ကကျတော့ဗာပြောခိုင်းလဲဆိုတော့ကိုယ်တငယ်ချင်းတယောက်ရဲ့နော် report back ပြန်ပြောပါတဲ့နော် class ကိုပြန်ပြောမယ် about your friends ကိုယ်တငယ်ချင်း
ရဲ့ favorite pastime ကိုတငယ်ချင်းရဲ့ဝါသနာပါတဲ့အကြိုက်ဆုံးအလုပ်ကိုဘာဖြစ်လဲပြောမယ် you can begin like this အဲ့တော့ကိုတငယ်ချင်းအကြောင်းကိုပြောမှာပေါ့ကိုတငယ်ချင်းရဲ့အကြိုက်ဆုံးသူဝါသနာပါတဲ့အကြိုက်ဆုံးအလုပ်အကြောင်းကိုယ့်ရဲ့အတန်းကိုပြန်ပြောပြရမယ်အဲ့တော့ 4A ရော 4B ရောအကုန်လုံးဒီပါလဲ speaking ပဲเนาะဒီအောက်ကဟာတွေအကုန်လုံးက speaking exercise တွေပဲဖြစ်တယ် you can begin မင်းစတင်နိုင်တယ် like this ဒီလိုမျိုးစနိုင်တယ်ဥပမာဆို my friends favorite pastime is ကျွန်တော်ရဲ့တငယ်ချင်းရဲ့အကြိုက်ဆုံး pastime ကတော့ဖြစ်ပါတယ် he has been သူကတော့ကိုလက်ရှိပါပြီဘယ်လောက်ကြာပါပြီဒါမျိုးပြောလို့ရတယ်အဲ့တော့ဒါကတော့လှင်နဲ့ဓာတ်ထက်မှတ်ထားစရာမလိုပါဘူးเนาะကိုဘာသာစကားကိုကျွမ်းကျင်တယ်ကျွမ်းကျင်တယ်လို့ပြောလို့ရတယ်အဲ့တော့ aside 4A မှာဆိုရင်ကျွန်တော်ခုနပြောခဲ့လို့ဘာဖြစ်လဲအရှိအစာသားတွေကိုကြည့်ပြီးတော့เนาะကိုအကြောင်းကိုနာမည်ပြောမယ်အသက်ပြောမယ်ကိုရဲ့ profession ကိုပြောမယ်ကိုရဲ့ဘာလဲ age ကိုပြောမယ်ပြီးသွားရင်ကိုဘာကြိုက်လဲတချင်နာထောင်ကကြိုက်ရင်တချင်နာထောင်ကကြိုက်တယ်ပြောမယ်ဟုတ်ပြီနော်ပြီးတော့မှကိုယ့်ရဲ့ favorite pastime ဆိုတာတစ်ခုပါထည့်ပြောလိုက်မယ်ဒါဆိုရင်ရပြီဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ exercise 4A မှာဆိုရင်ကျွန်တော်ကနော်ဥပမာဖြည့်ပြပါမယ်ဘယ်လိုမျိုးနော်ကိုယ့်ရဲ့ pastime အကြောင်းကိုဘယ်လိုပြောမလဲဆိုရင် I am Momo I am 15 years old I'm a grade A student as a teenager I like to do a lot of things in my free time I love listening to hip hop music playing computer games and watching Korean drama series. My favorite pastime is playing a guitar. Playing guitar. My aim in life is to be a successful businessman. ဒါဆိုရင်ကျွန်တော်တို့ကနော်ကိုယ့်ရဲ့ဗာလဲ favorite pastime ကိုပြောပြီးဖြစ်ပါတယ်အဲ့တော့ဒါကတရားလိုက်တော့တူစရာမလိုဒါကျွန်တော်ဥပမာပြောပြတာပါเนาะဒါဥပမာပြောပြတာအဲ့တော့ဒါဆိုပြီးသွားပြီအဲ့တော့ခုနကတော့ကိုယ်တငယ်ချင်းတယောက်အကြောင်းကိုပြောမယ်အကြောင်းသားတယောက်က 4B အတွက် site အတွက်ပြောမယ်အကြောင်းသားတယောက်ကဘယ်လိုပြောမလဲဆို my friend name is Momo his favorite pastime is playing guitar ဟုတ်ပြီနော် playing guitar ဆိုပြီးတော့ဒီမှာ तू ပြောမယ်ပြီးတော့ရင် तू ဘာလုပ်လဲသူလုပ်တဲ့အလုပ်တွေကိုပြောပြနော် he likes to do a lot of things he likes to do a lot of things in his free time နော် such as ခုနကနော်ခုနကကျွန်တော်ပြောသွားခဲ့ပါ such as သူဘာလုပ်ရတာကြာလဲ listening to hip hop music playing computer games and watching Korean drama series ဒါမျိုးပေါ့နော် his favorite pastime is နော် playing guitar he wants to be he wants to be a successful businessman ဒါမျိုးပေါ့နော်အဲ့လိုမျိုးပြောလိုက်တယ်ဆိုရင်သူက slide 4B ပါပြီးသွားပြီဖြစ်ပါတယ် Okay everyone thank you very much for watching this video and I'll see you in next video have a good time